ฮัลโหลป่ะล่ะไม่มีหุจาเลยเสี่ยโอเคอะคู่ตูว่าโหณชิงมันตีนรอแล้วอ่ะဆိုတော့ physics ก็ပြောอ่ะเนาะอ่สะสะตีนมาပဲขึ้นมาดิအဲ့တော့ပထမအထိန်တင်လွားတော့လုံးကโหเบယ်ဆောင်းน่ะตั้วทาแล้วတော့เสี่ยไม่ตีดิเดี๋ยวมันอูโปထားတယ်เทีย crowd တအားတွေရပြီတအားတွေရပြီဆရာတို့ကိုကျွန်တော် ebook ပဲပြီးပါတယ်ဆရာဟိုဖတ်စာအုပ်ကလည်းအုပ်အုပ်အုပ် copy ကူးထားတာမြင်ရသေးလောက်ပါတော့ဟုတ်ပါဆရာဟုတ်ဟုတ်အဲ့ ebook ကိုပဲတို့ကိုမျှတာ ebook ကနေတို့လိုက်ကြည့်ပို့လေကျွန်တော်ကလည်းဒီဟာကြည့်ပရမြင်လိုအပ်တာလေးကြီးလဲရေးပြမြင်တို့ကူးစင်တာလေးလေးလိုက်ကြည့်တာလိုက်မှတ်တာအဲ့စာအုပ်ဟိုဥသာပဲလည်းဒီထဲမှာပဲလိုက်ပြပို့စာအုပ်စာမှာပို့လိုက်မှတ်ပါအဲ့လိုလိုပေါ့ เอาไอ้ e-book <c oughs> ตัวเนี้ยไม่รู ama, wa, ane, o o ja ้แล้วต e ัว standard ตัวขุ้มาเจอว่าดีซาวกูก้าพี่တော့ต้วยเนี่ยเปียวตัวเลยยามมาเพราะฉะนั้น e-book ไม่ตู่รู้จริงเนี่ย chapter ตัวขุ้เนี่ยตัวขุ้ไม่ตู่ไม่ตู่ไม่ตู่ไอ้เลขตัวมาสิไอ้တော့ new e-book ก็ไปหาเนี่ยต้วยไล่มาเลยสรุปคณะนี้เนาะโปสต์หาได้ e-book นี้เฉยๆ ဆရာယောကင်ဘရစ်စာအုပ်တော့မလားအဲဒီစာအုပ်တော့မလားဆရာအာအခုလောလောဆယ်ကျွန်တော်တွေ့တာကတော့ဟိုစာအုပ်ကအဆင်ပြေတယ်လေကင်ဘရစ်ကခုကအဆင်ပြေတယ်ဗျသို့ပြီဆရာကင်ဘရစ်ကကျွန်တော်ကပထမကဒီဘက်ကွာမှာတုံးတုံး physics ွာလားတဲ့အိုကေတုံးကဟိုလေအာဒီကနလေးကျွန်တော်ကြည်လာပါတော့ ကျွန်တော်တစ်ချက်ပြင်ကြည့်လိုက်။ဟုတ်ကဲ့ဟုတ်ကဲ့ရရည်။ဟိုဟာလေဘာလဲ second addition နဲ့ second addition နဲ့ပွားလိုက်ကော။ဟိုတက်တားအခုပြရတဲ့ခါမဟုတ်တော့ဆရာ။ခဏလေးပါကျွန်တော်အခုပြနေရခဏလေး။ဟုတ်ကဲ့ရရည်ဆရာ။ရရည်ကျွန်တော်တစ်ချက်ပြအောင်။အတိပေါင်း cut addition ပြ။ဟုတ်ကဲ့ဆရာ။အဲ့ဆိုလို့ဟို second addition နဲ့တစ်ခုရှိသေးတယ်ခဏလေးကျွန်တော်ကြည့်လိုက်အောင်ပါနော်။ဟုတ်ဟုတ်ဆရာ။အေးဟိုဟာလေ ဟုတ်ပြီဆရ <Yeah, S 2> ာဒေးဗစ်ဆိုင်တွေ့ပြီဆရာဟုတ်ကဲ့ပါ Cambridge IGCSE Physics Postworks will be yeah ဟုတ်ဟုတ်ကဲ့အဲ့ကောစကန်စကန်အတေး arrangement လေးလည်းပေါင်းတယ်ဟုတ်ဟုတ်ကဲ့ပါဆရာဒီ sorry တို့ကဘယ်လိုသင်တင်လဲတို့ကတကယ်တကယ်ရတော့သင်တာတော့ပထမအုံးဆုံးစတာတော့ physics နဲ့ measurement နဲ့ physics နဲ့ရေးပုံသားပုံလေး standard form ရေးနည်းဒီအဲ့ဒါတွေကတော့ပထမအုံးဆုံးအခန်းမှာတာပါပါ

yeah you need to my no อ่ะ drawing okay, book ก็เนียนๆเขียนออกเลยลูกอ่ะคลุกก็หล่นไหลนี่ได้ไปลูก laptop เนี่ยจိုင်းไม่เอาเว้ย phone ไหนจိုင်းขาดอ่ะพี่เอ้ยยายจ๊ะกูคีย์รีนี่อยู่นะเราก็พะนะบอก PDF จี้ลูกยามสิเราเสียတော့ธรรมมังสิคีย์เดียวเจอเลยหม่ multi share พี่ทาเราลิคีย์เดียวก็อ๋อแอนแชร์พี่เสียเนี่ยโหดิอาจารย์อาจารย์แมแชร์ลงไปเลยยาไปสิโอเคป่ะคีย์เดียวก็ request ลงไปเลยยาไปสิครับဟုတ်ตน กว่าบ่กว่าเยื้อโลย่านย่านย่ะไปไฟบုတ်เยื้อโลย่านย่านโอเคอ่ะเมียน่ะจ่ะละไม่ดิอ๋อเสียเมียน่ะบ่าดิจ่ะโอเคอ้าวรุยย่ะไปอ้าวรุยย่ะไปโอเคอะหรี่รอแต่ปฐมบทเรื่องชาติเด่น အော် mirror ထဲလောက်လိုက်နှာထောင်းပြီနော်ပထမအ우ဆုံးစပြောမှာကနော် physics မှာ physics မှာ तू ကရေးပုံတားပုံ equation ရေးပုံဆိုတာရှိပါတယ်နော် physics မှာ equation ရေးပုံဆိုတာဘာလို့ပြောတာလဲဆိုတော့ဒါအစပြန်ပြောင်းရအောင်လို့တခါလက်အစအနေပြတော့တခါလက်ပြပြပြလိုက်မယ်နော် physics မှာရေးပုံတားပုံက ပထမအ우ဆုံးဟာဘာလဲဆိုတော့ quantity ရေးပါ Quantity ကိုမှ number နဲ့ unit နဲ့တွဲရေးပါတယ်ဟုတ်ပြီနော်အဲ့ဒါဘာဟိုပြောကျင်တာလဲဆိုတော့လွယ်ပါတယ်ဥပမာ lunch ပေါ့ quantity of lunch number ကတန် ယူနစ်ကစင်တီမီတာတော့မဟုတ်မီတာကြိုက်တာထည့်လို့ရပါတယ်ယူနစ်က10စင်တီမီတာဒါကို quantity လို့ခေါ်ပါတယ်ဒါ number ဖြစ်ပြီးတော့ဒါက unit ပါအဲ့ဒီအတိုင်းရေးပါတယ်ဒါ mass မှာလည်းဒီတိုင်းပဲရေးတာပဲ equation တွေရေးရင်ဒီလိုပဲရေးရပါတယ်ဒါသူ့ရဲ့ရေးပုံဒါနည်းကိုပြောပြတာအဲ့ဒီလိုရေးတဲ့အချိန်မှာ तू อ่ะစလာတာက physics မှာ basic units ပဲရှိပါတယ် basic unit တွေရှိပါတယ် basic unit တွေอ่ะဘာတွေလဲဆိုတော့ basic unit ဆိုတာပြ óa တုတစ်ခုတည်းပဲဘာ unit နဲ့မှမရောထားတဲ့သီးခြား unit တစ်ခုစီကို basic unit လို့ခေါ်ပါတယ်အဲ့ဒီ basic unit ဆိုတာဘာတွေလဲဆိုတော့ length ပြီးရင် mass ပြီးရင် time ဒီသုံးမျိ log, ုးကို basic unit လို့သတ်မှတ်ထားပါတယ်เนาะ length မှာမှစင်တီမီတာ unit ကိုသုံးနိုင်တယ်လို့မီတာလည်းသုံးနိုင်ပါတယ်ကီလိုမီတာလည်းသုံးလို့ရပါ တခါတလေကြတော့ british unit ဖြစ်တဲ့ mine ကိုလည်းထည့်တော့မှာ mine တော့ yard foot အား၄လည်းသုံးပါတယ် mass ကကြာတော့ကီလိုဂရမ်နဲ့သုံးတယ်လို့ကီလိုဂရမ်နဲ့သုံးပါတယ်เนาะဘို့အရင်ကသုံးခဲ့တဲ့ slug တို့ဘာလို့တော့မသုံးတော့ပါဘူး time ကတော့အားလုံးသိပြီးသားပါ second ရ minute ရ hour ရဆိုပြီးသုံးလို့ရပါဒါ၄အားလုံးက basic unit တွေပါเนาะ length လည် Larry, yup. times, public, so း basic unit ဖြစ်ပြီးတော့ mass ကလည်း basic unit ဖြစ်ပါတယ် time ကလည်း basic unit ဖြစ်ပါတယ်အဲ့ဒီ basic unit တွေကိုမှအခုနတစ်ခုမြောက်တာစားတာလုပ်ရင် direct unit ဆိုပြီးပြောင်းသွားပါတယ် direct unit ဆိုပြီးပြောင်းသွားပါတယ် direct unit ဆိုတာဘာတွေလဲဟုတ် Direct unit ဆိုတာလွယ်ပါတယ်အရင်တော့အသင်ခဲ့ဘူးကြာမှာပါ mass မှာလည်းသင်ခဲ့မှုမယ်အဲ geometry တို့ဘာတို့မှာလည်းသင်ရမယ် area ရော volume နှုတ်ဒါအလွယ်ပြောပြလာ area ဆိုဒီမှာနော် rectangle ဆိုလို့ရှိရင် length into breadth တို့မဟုတ် length into width မြောက်တယ်ဟော meter နဲ့ meter နဲ့တို့မဟုတ် centimeter နဲ့ meter နဲ့ centimeter နဲ့ centimeter နဲ့မြောက်လိုက်တယ်တို့မဟုတ် meter နဲ့ meter နဲ့မြောက်လိုက်တဲ့အတွေ့ဘာဖြစ်သွားလဲဆိုတော့ area ရဲ့ unit က meter square တို့မဟုတ် စင်တီမီတာစကွဲလို့ပြောင်းသွားပါတယ်မီတာစကွဲစင်တီမီတာစကွဲလို့ပြောင်းသွားပြီမီတာမီတာချင်းမြှောက်ထားတာဖြစ်ပါတယ်စင်တီမီတာစင်တီမီတာချင်းမြှောက်ထားတာဖြစ်ပါတယ်အဲ့လိုမြှောက်ထားတာဖြစ်တဲ့အတွေ့ဒီကောင်တွေက basic unit နှစ်ခုကိုမြှောက်လိုက်တဲ့အတွေ့ derived unit basic ကနေပြီးတော့တစ်ဆင့်ပြန်ပြီးတော့ဆင့်ပွားသွားတဲ့ unit တွေလို့ခေါ်ပါတယ်အဲ့ဒီလိုပဲ volume လဲထိုနည်း၎င်းပါပဲ length into breadth into height ဆိုပြီးမြှောက်တာဖြစ်ပါတယ် cube ဖြစ်ဆိုလို့ရှိရင်အဲ့လိုမြှောက်ရပါတယ် cube ကတော့ lens အားလုံးကတူတူပဲဖြစ်တဲ့အတွက်အားလုံးကဒီအတိုင်းအတိုင်းပဲမြောက်ပါတယ်2 point ကတော့ lens နဲ့ wit နဲ့ lens နဲ့ bread နဲ့ height เนี่ยမတူကြဘူးမတူတဲ့ဟာတုံးမြောက်တယ်သူက meter jump ဖြစ်မယ် centimeter jump ဖြစ်မယ်ဘယ်လိုပဲမြောက်မြောက် meter jump centimeter jump အဲ့ဒါဒီလိုက် unit လို့ခေါ်ပါတယ်အဲ့ဒီလိုပဲနောက်ပိုင်းအခုသင်လာမဲ့ physics မှာသင်လာမဲ့ speed တို့ force တို့ဒါတွေအကုန်လုံးကလည်း velocity တို့ speed တို့ force တို့ကလည်း duplicate unit တွေဖြစ်ပါတယ် ဟုတ်ပြီနော်အဲ့လောက်ကတော့နားလည်တယ်နော်ဥစည်းရာလုံးအောင်လားမလိုကြပါဘူးနော်အဲ့တော့ unit တွေနဲ့ပတ်သက်လို့ဒါရေးပုံဒါနီး equation ရေးပုံဒါနီးနဲ့ basic unit ကဘာ direct unit ကဘာဆိုတာကိုသိပြီဆိုလို့ရှိရင်အခုထပ်ပြီးတော့ပြောပြမှာကဘာလဲဆိုတော့ standard form yini standard form yini ကိုသင်ရပါမယ် standard form yini ကိုပြောပြရမှာပေါ့เนาะဘာကြောင်လဲဆိုတော့ physics ကတစ်ခါတလေကြာရင်အရန်အသေးစိတ်လုံးဝအကြည့်တဲ့အမှုန်ကလေးတွေကိုအတိုင်းတာရေးတာရှိသလိုအရန်꽈ဝေးတဲ့အကွာဝေးတွေကိုလည်းเนาะဂျိုးတစ်ခုနဲ့တစ်ခုအကွာဝေးဟာလား full assistant เนี่ยတခြား system တစ်ခုเนี่ยအကွာအဝေး blessy တစ်ခုနဲ့တစ်ခုနဲ့အကွာအဝေးအဲ့ဒါတွေကိုရေးတဲ့အခါတာမန်ရိုးရိုးနံပါတ်လောက်နဲ့ရေးလို့အစဉ်မပြေတော့တဲ့အခါမျိုးတွေမှာ standard form နဲ့ရေးပါတယ်အရန်အนูစိတ်လုံးအကြီးတဲ့အရန်ကြီးလုံးအကြီးတဲ့ဟာမျိုးတွေကိုရေးရတာဖြစ်ပါတယ်ကဲအဲ့ဒီတော့အဲ့ဒါတွေကိုဘယ်လိုရေးရလဲဆိုတော့ဥပမာ30 30ဒီ10 power 1ဖြစ်ပါ အတရင်သပစလသ်တတတနောသုရလရတတတပတဆရရင်တပါသလရသပောကပကကတတပရတခပလလလမတတပရခကောပအဆရနဝတူဖါ်။ 43ดาวสแตนดาร์ดฟอร์มเนี่ยเยียบပါ။ဟုတ်ပြီ။ဂဏန်းတစ်ခုကိုစแตนดาร์ดဖောင်နဲ့ရေးကျင်တယ်ဆိုရှေ့ဆုံးမှာနံပါတ်တစ်လုံးပဲထားရပါတယ်။1 to <wh ose> 9။ยูนิคနံပါတ်ပဲရှိရပါတယ်။เนาะအဲ့တော့1.243ဒီလိုရေးတယ်။ into 10 to the power decimal ဆိုတာနောက်ဆုံးမှာရှိပါတယ်။နောက်ဆုံးอ่ะနေအရှိကိုပြန်တက်လာတာဖြစ်ပါတယ်။ 3နေရာတက်လာတဲ့အတော့10 power 3လို့ရေးပါတယ်။ဒီទីနားလည်ပြီဆိုလို့ရှိရင်ဖတ်ပြောပြမယ်1/10ဒါဆိုရင်10 power -1 လို့ရေးပါတယ်။1/100 10 power -2 လို့ရေးပါတယ်။1/1000ဆိုရင်10 power -3 လို့ရေးပါတယ်။ အဲ့ဒီရောစောစောကအပေါ်ကဂဏန်းမျိုးပဲဒါနဲ့ရေးကြည့်မလားဆိုတော့ standard form နဲ့ရေးကြည့်မယ်ဥပမာ0.001243အဲ့ဒါကို standard form ရေးပါလို့ပြောကြရင်ဒီ decimal ကို number ရှိတဲ့အထိပုံညတွေကိုကျော်လိုက်ပါ number ရှိတဲ့အထိပြောင်းပါတစ်နေရာနှစ်နေရာသုံးနေရာပြောင်းရပါတယ်1.243ပါပဲ 10 to 10 to the power အစစ်ရဒဿမအနောက်ကို၃နေရာရွှေ့သွားတဲ့အတွက်10 power -3 လို့ရေးပါမယ်ဒီအထိသဘောပေါက်လားမလို့ရကြတယ်เนาะမရဘူးဆိုလို့ရှိရင်မရတဲ့နေရာကိုချက်ချင်းလမ်းမိเนาะကဲနောက်တစ်ခုရေးပြအောင်မယ် 0. 001049ဒါမျိုးစတန်ဒတ်ဖောင်ရေးပါဆိုရင်ဘယ်လိုရေးမလဲဒီကောင်လဲဒီတိုင်းပါပဲဒက်စိမယ်ကိုဂဏန်းတစ်လုံးတွေးတဲ့အထိပြောင်းလိုက်ပါ1.049ဖြစ်ပါတယ် into 3နေရာရွှေ့သွားတဲ့အတွက်10 power -3 လို့ရေးပါ ဒါဆိုရင်ရေးတတ်ကြမှာခိုင်တာစတန်ဒတ်ဖောင်ရေးနည်းပြပြီ။ဟုတ်ပြီနော်။ဒါလေးကိုတကယ်လို့လိုချင်တယ်ဆိုလို့ရှိရင် screenshot ရိုက်ယူထားလိုက် ya ။ giải bình thì chắc lắm được. Ok, ổn đi. À đã đi qua luôn thì anh cũ စာအုပ်ရဲ့ unit 1ကြည့်အောင်။နော်။ unit 1မှာ1.1မှာ measuring length and volume length တိုင်းတာကအကောင်လုံးတည်ပြီးသားပါပေတန်းနဲ့တိုင်းလို့ရပါတယ်။သို့မဟုတ်ပေကျိုးနဲ့တိုင်းလို့ရပါတယ်။ measuring tape နဲ့တိုင်းလို့ရသလို ruler နဲ့တုံးလို့ရပါတယ်။စင်တီမီတာပြီးတော့ inch ပြီးလို့ရှိရင် feet ကြ াড় ိနေတိုင်းလို့ရတယ်လို့မီတာတန်နဲ့လည်းမီတာရူနဲ့လည်းသုံးပါတယ်။ဒါပေမဲ့တို့အဲဆိုင်ယင့်စ်အင်တာနေရှင်နယ်ယူနစ်ရှိတဲ့ SIU နဲ့မှတော့မီတာ ਉਹ ပဲစတန်ဒတ်ထားပြီးသုံးကြပါတယ်။မီတာစင်တီမီတာ။ဟုတ်ပြီနော်။အဲ့ဒီတော့ပေတန်ပါလဲမီတာစင်တီမီတာတွေပါပါတယ်။နော်စင်တီမီတာပါတယ်။အဲအောင်းသူအောင်းသားတွေရတော့ဒါဟိုတတိစင်တီမီတာရူလာကိုပဲသုံးကြတယ်။1မီတာရှိတဲ့ရူလာ100စင်တီမီတာ ရှိတယ်ရူလာကိုမသုံးကြပါဘူးเนาะသူကရှည်လဲရှည်တဲ့အတွက်ပေတံကိုပဲသုံးတယ်တပေရှိတယ်တပေဒီ30စင်တီမီတာနဲ့သိပ်မကွာပါဘူးเนาะအဲ့ဒါကိုပဲသုံးကြတာများပါတယ်ဒါက lens ကိုတိုင်းတာပါဟုတ်လားသူအောက်မှာ measuring volume ဆိုတာပါလေပြောပြထားပြီ cube weight တစ်ခုပြထားပါတယ်အောက်မှာကြည့်ပါเนาะ measuring volume မှာ cube weight တစ်ခုပြထားတယ် cube weight ကဘာလဲဆိုတော့ဆားရွက်အထက်ကြည့်ပေါ့500ရှိရှိပါတယ် အဲ့ဒါရဲ့ volume ကို ሎጂ င်ရင်သူ့ရဲ့ length က width က height ကသုံးခုကိုပဲလုပ်လို့ရတယ် multiply လုပ်လို့ရပါတယ်။ဟုတ်ပြီနော်အဲ့လို multiply လုပ်လိုက်လို့ရှိရင်ဗားရရမလဲဆိုတော့ volume ရပါမယ်စင်တီမီတာကူနဲ့ရပါလိမ့်မယ်။အရွက်900ဖြစ်တဲ့အတွက်တစ်ရွက်ချင်းကိုပြန်လို့ခြင်း900နဲ့ပြန်စားလိုက်ပါ divide လုပ်လိုက်တဲ့500နဲ့ divide လုပ်လိုက်တဲ့အခါမဖြစ်လာမလဲဆိုတော့အရွက်ချင်းရဲ့ volume စာရွက်တစ်ရွက်ချင်းရဲ့ volume ကိုရပါလိမ့်မယ်။ ကတော့ဘီအောက်မှာ question တစ်ခုပေးထားတယ်ကြည့်ပါ။ Oh sorry. quantity နဲ့ unit နဲ့ကိုပေးထားပါဗ례. length နဲ့ volume တို့ရဲ့ unit တွေကိုသူပြောပြထားတာရှိပါတယ်။အချမ်းပြန်ပေးထားတာဖြစ်ပါတယ်။အကုန်လုံးစုံအောင်တော့ပေးထားတာမဟုတ်ပါဘူး။နော်။အဲ့တော့ meter 1 meter မှာနော်100 cm ရှိတယ်။1 meter စီ100 cm ရှိတဲ့အတွတ် နော်1စင်တီမီတာကိုဘယ်လောက်မီတာလဲလို့လိုချင်ရင်봐လောက်အောင်လဲတစ်ကို100နဲ့စားရတယ်0.01မီတာပဲရှိပါတယ်1စင်တီမီတာဒီ0.01မီတာပဲရှိပါတယ်1မီလီမီတာကြတော့0.001မီတာဖြစ်ပြီးတော့1မိုက်ခရိုမီတာကြတော့ 0. 395လောက် ਨੇ တစ်ဖြစ်ပါတယ်ပြီးတော့1ကီလိုမီတာဒီ1000မီတာလို့ရေးထားပါတယ်နော် အဲ့တော့ဆရာရေးပြရမယ်ဆိုလို့ရှိရင်ဒီလိုတွားတာလိုပါ။ तू ကဆယ်လီဂျိတ်စနစ်နဲ့ပဲတွားတာဟာဆယ်လီဂျိတ်စနစ်နဲ့ပဲတွားတာနော်ဆယ်လီဂျိတ်စနစ်ဆိုတော့1မီတာမှာ100စင်တီမီတာရှိတာနော်။အော်နေဦး100စင်တီမီတာကိုခဏထားအောင်ဒက်စီမီတာနဲ့ပြောမယ်။ 1မီတာမှာ10ဒက်စမီတာရှိတယ်။ဒက်စမီတာပြီးရင်1ဒက်စမီတာမှာ10စင်တီမီတာရှိတယ်။ဒါကြောင့်မလို့1မီတာမှာ10နဲ့10နဲ့မြောက်လိုက်တော့100ဖြစ်သွားတယ်။100စင်တီမီတာလို့ပြောတာဖြစ်ပါတယ်။ဒက်စမီတာအတုံးသေးပါ 1စင်တီမီတာသည်100 1မီတာသည်100စင်တီမီတာရှိပါတယ်။ဒါဆိုရင်1စင်တီမီတာကိုမီတာပြန်လို့ခြင်းရင်1ကို100နဲ့ပြန်စားပါတယ်။ဒါကြောင့်မလို့1စင်တီမီတာသည်0.01မီတာရှိတယ်လို့ပြောတာဖြစ်ပါတယ်။ဒါဆိုရင်စင်တီမီတာက100ဆိတ်ဆိုလို့ရှိရင်မိုက်ခရိုမီတာ ไมโครไมโครมิเตอร์ဆ e, ိ one, ုလို့ရှိရင်ဘယ်လောက်ရှိလဲဆိုတော့10ပါဝါ -6 မီတာရှိပါတယ်။ไมโครမီတာ1ไมโครမီတာဆိုတာ10ပါဝါ -6 မီတာရှိပါတယ်။ဟုတ်ပြီနော်။ဒါကို तू ကအောက်မှာဗားနဲ့ရေးပြထားတယ်10ပါဝါ -6 ကို 0.000001m လို့ရေးပြထားတာဖြစ်ပါတယ်။အဲ့ဒါမိုက်ခရိုမီတာပါ။နော်။မီတာကိုမှဘယ်လောက်စိတ်တာလဲ။အပုံတစ်ပုံပုံတစ်ပုံစိတ်လိုက်တာ။အဲ့ဒါမိုက်ခရိုလို့ခေါ်တာပါ။နော်။ပြီးတော့ तू က1ကီလိုမီတာလို့ပြောတဲ့အတိုင်းအတားဒီဘယ်လောက်ရှိလဲဆိုတော့မီတာပေါင်းတစ်ထောင်ရှိပါတယ်။ तू ကအဓိကယူထားတာက မီတာကိုအလဲမှာစတန်ဒတ်ယူထားပြီးတော့မီတာတဲ့ပို့ကြီးတာမီတာတဲ့ပို့သေးတာဓာတ်မျိုးတွေသုံးတာဖြစ်ပါတယ်။ဒါဆိုရင် volume အနေနဲ့ပြောရအောင်။ volume 1မီတာကုတိဟုတ်ပြီနော်။စင်တီမီတာကုအနေနဲ့ဘယ်လောက်ရှိမလဲ။ ဘလောက်စင်တီမီတာရှုရှိနည်းတွက်ကြည့်လို့ရပါတယ်အလွတ်ကျထားเสียရမလို့ပါဘူး1မီတာကျုဆိုတာဗာလုတ်ထားတာလေ1မီတာဗနဲ့ခုမြောက်ထားတာလေ3ခုမြောက်ထားတာဖြစ်ပါတယ်1မီတာအလျား1မီတာအနံ1မီတာအမြင့်လည်း1မီတာ3ခုမြောက်ထားတာဖြစ်ပါတယ်အဲ့ဒါတစ်ခုချင်းကိုစင်တီမီတာဖွဲ့ဆိုလွယ်ပါတယ်1မီတာတိုင်းကို100စင်တီမီတာလို့အကုန်လိုက်ဖွဲ့ပြလိုက်လို့ရပါ ဒီမှာလဲ100စင်တီမီတာပါ။ဟော 100³ မြောက်တဲ့အခါ၁နောက်မှာ၃ဗနလုံးဖြစ်သွားလေ။နှလုံး၄လုံး၆လုံးဖြစ်သွားပါတယ်။အဲဒီလောက်စင်တီမီတာကူဘ်ဖြစ်ပါလေ။အားတော့ကိုစတန်ဒတ်ဖောင်နဲ့ရေးခြင်းယင်း10 to the power 6စင်တီမီတာကူဘ်လို့ရေးလို့ရပါတယ်။

ကဲကောင်းပြီအောက်မှာ question ပါပါတယ်ကြည့်လိုက်ပါ1.1ရဲ့ question ရှိတယ် question က a, a rectangular block of wood has dimension dimension ဆိုတာသူ့ရဲ့အတိုင်းအတာတွေပေါ့အလျားအနံအမြင့်တွေကိုပေးထားတာပါ240 mm 20.5 cm 0.040 m အဲ့ဒါ એટલે is volume in cm3 cm3 အနေနဲ့သူ့ကိုပေးပါဟဲ့လွယ်ပါတယ် အာလုံးကိုစင်တီမီတာဖွဲ့ပြီးတော့တွက်ပေးရုံမှာပဲဒါဆိုရင်ရှေ့ဆုံးอ่ะเสียတော့ก็ไอ้ทางแทนตะคู่จั่นซွားပါတယ်မီလီမီတာကိုစင်တီမီတာဘယ်လိုဖွဲ့မလဲမီလီမီတာဆိုတော့စင်တီမီတာရဲ့10ပုံတစ်ပုံကိုပြောတာပါအဲ့ဒါမီလီမီတာဖြစ်ပါတယ်အဲ့တော့1စင်တီမီတာမှာ10မီလီမီတာရှိပါတယ်ဒီတော့မီလီမီတာကိုစင်တီမီတာဖွဲ့ခြင်းဘာပြန်လို့မလဲ unit ကြီးတဲ့ဘက် ကွာမှာဖြစ်တဲ့အတွေ့ကန်းနဲ့ divide လုပ်ပါ240 mm 20.5 cm 0.040 m mm. ကဲကောင်းပြီအဲ့ဒါကိုတွက်မယ်ဆိုလို့ရှိရင် volume ဘယ်လိုတွက်မလဲကြည့်ရအောင်เนาะပထမအ우ဆုံး volume ကိုတွက်မယ်ဆိုလို့ရှိရင်သူ့ရဲ့အတိုင်းအတာ240 mm လ mm ို့ပြီးထားတယ် mm ကို cm ပြောင်းခြင်း10နဲ့စားလိုက်ပါ cm ရတော့ပါ ဒုတိယတစ်ခုက20.5စင်တီမီတာဖြစ်တဲ့အတွက်သူ့ကိုဘာမှလုတ်ဆရာမလို့ပါဘူးတတိယတစ်ခုကတော့0.040မီတာပြေးထားတဲ့အတွက်သူ့ကိုစင်တီမီတာဖွဲ့ခြင်းရင်100နဲ့မြောက်ပါစင်တီမီတာဖြစ်သွားပါတယ်ဘာဖြစ်လို့လဲ1မီတာမှာ100စင်တီမီတာရှိတဲ့အတွက် unit ကြီးရာကနေသေးရအောင်ပြန်လာတဲ့အတွက်မြောက်ပေးတာဖြစ်ပါတယ်ကောင်းပြီဒီကောင်းကဘယ်လောက်ရလဲဆိုတော့24 24 cm ဒီအကောင်က20.5 cm ဒီအကောင်ကကြတော့တရားနဲ့မြောက်လိုက်တဲ့အတွေ့လေးလေးနဲ့တရားနဲ့ပဲမြောက်အောင်မှာပါလေးရာလို့ရေးလိုက်ပါပြီးရင်ဓာတ်မ3နေရာရှိတဲ့အတွေ့3နေရာဖြတ်ပါ0.400ရပါ 哦ဒီကောင်းက0.100ဆိုတော့4ဖြစ်မှာမျိုး sorry ဒီကဒဿမနှစ်နေရာဒီကဒဿမနှစ်နေရာဖြစ်ပါတယ်ခဏလေး sorry sorry ဒီကဒဿမနှစ်နေရာเนาะ40000ရေးရမှာပါ0 0တလုံးလို့ວ່າလို့ဒီ0တလုံးလို့ວ່າလို့ပါ100နဲ့မြောက်လိုက်တဲ့အခါ4.0000ရပါတယ်4.0000ရတဲ့အတွေ့က4စင်တီမီတာနဲ့တူတူပါပဲ သက်တမအောင်2နေရပဲယူထား2နေရပဲယူလိုက်ပါ3နေရ ठी ယူလို့လည်းရပါတယ်2 3နေရပေးထားတယ်ဟုတ်ပြီဒါဆိုရင်ဒီ3ခုကိုပါလောက်ပေးရတော့မလဲညှောက်ပေးရတော့မလဲညှောက်မယ်24ရဲ20.5ရဲ4ရဲညှောက်ပါ24ရဲ20.5ရဲ4ရဲဒီကုမတ်တည်းနဲ20 20.5 matrix prime 4 1968ရပါတယ်1968 cm3 ကျရေးလိုက်ပါပြီးတော့ပါဘူးအားရနံပါတ်တစ်အဖြေပါအော် volume ကိုတွက်ခိုင်းထားတာပါနော် physics ပေါ့စာတွေကအရင်အုံအောင်စားပြီးတွက်ဆရာမလိုပါဘူး physics ကတကယ်တကယ်ကဒီ GCE ရဲ့တွောင်းုံတွောင်းနီးရဖစ်စစ်က concept တွေကိုအဓိပ္ပာထားပါတယ်ဘယ်လောက်နားလည်မှုရှိတယ်လဲဆိုတော့အဓိကတားပါတယ်တွတ်တာချက်တာကိုအယမ်းအေးမပေးပါဘူးအယမ်းလဲခက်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 မမေးပါဘူးလွယ်ပါတယ်နော် equation ရမယ်ဘာပေးထားတယ်လဲဘာမေးထားတယ်လဲသိရင်အဲ့ဒီ equation မှာအစားထိုးပြီးတွက်ပေးရပါမယ်နံပါတ်2တွားမယ် tan identical lens of wire are legs closely the side by side တဲ့နော် identical length of wire တူညီသောအလျားရှိတဲ့ wire တွေတစ်ခုနဲ့တစ်ခုဘာလုပ်လဲဘေးတိုက် side by side ရှင်းထားတယ် they combine with is the measure and found to be 14.2 mm ရှိပါလေ calculate the radius of single wire wire တစ်ခုစီရဲ့ radius ကိုရှာပေးပါကြည့်ဟုတ်ပြီ 14.2 mm အခုဘယ်လိုစီထားသလဲဆိုတာအရင်ဆုံးပြောမယ် side by side လို့ပြောထားပါဗျာเนาะ identical wire တွေကို side by side စီထားတယ်လို့ပြောတဲ့အတွက် wire ဆိုတာကအလုံးအဆလင်ဒါပုံလေးတွေပါเนาะအဲ့ဒါတွေကို side by side ဒီလိုစီထားတယ်လို့ပြောချင်ရတဲ့ပုံပါဗျာ baseite ကလေးတွေဒီလိုလေးတွေစီထားတယ်လို့ပြောရတဲ့ပုံပါ ten identical လို့ပြောထားပါတယ်။နော်။အဲ့လိုလေးစီထားတာပါ။ဝါယာလေးတွေကိုအစ်ချက်ကြီးရင်တက်တက်ကြီးရင်ဒီလိုပုံစံလေးတွေမြင်နေရမှာပါ။ဘယ်နှခုစီထားလဲဆိုတော့၁၀ခုစီထားပါတယ်လို့ပြောထားပါတယ်။၁2 3 4 5 6 7 8 9 10 เซกุสีด้าเดเทมามาตรุกา14.2มิลลิเมตรရှိပါတယ်တဲ mm ့အဆအုံးဟုတ်ပြီနော်အဲ့ဒီမှာမာဘာလဲဆ mm ိုတော့ wire တစ်ခုစီရဲ့ radius ကိုရှားပါဆိုတော့ဗားလေးကိုရှားခိုင်းနေတယ်ဒီ radius ကိုရှားခိုင်းနေဟာ radius ဟုတ်ပြီနော်ကြက်ကောင်းပြီး radius ကိုရှားပါဆိုတော့ဒီကောင်းဘယ်နှခု14.2မီလီမီတာရှိတာ၁၀ခုမဟုတ်ဘူးလား တခုရဲ that, a roommate, a else, ့ diameter ဒီကနေ့ဒီအထိဆို diameter လို့ခေါ်ပါတယ်။အဲ့ဒီ diameter ရဲ့တစ်ဝက်ကိုမှ봐လို့ခေါ်တာ radius လို့ခေါ်တာပါ။ circle တစ်ခုမှာဒီလိုကန့်လန့်ပြတ်ကို diameter လို့ခေါ်ပါတယ်။အဲ့ဒီရဲ့တစ်ဝက်ကိုမှ radius လို့ခေါ်ပါတယ်။ဒါဆိုလို့ရှိရင်လွယ်ပါတယ်။ဒီတဲမှာ radius ပေါင်းဘယ်နှခုရှိလဲလို့တွက်ရင် diameter 10ခုရှိပါတယ်။ဘာကြောင့်လဲ? wire 10ခုကိုခေးခြင်း ရှင်းထားတဲ့အတွက် diameter 100ကုရှိပါတယ် diameter 100ကုဆိုတော့ radius ပေါင်းအခု50ရှိပါတယ်ဒါကြောင့်မလို့ number 1ကိုတွက်မယ်ဆိုလို့ရှိရင် number 1 number 2က1ကိုတွက်မယ်ဆိုလို့ရှိရင်14.2 mm ကို2နဲ့ divide လုံမယ်20နဲ့ divide လို့ပါအဲ့ radius တော့တွက်ပါဘူး radius ပေါင်းအခု50ရှိပါတယ် diameter 100ကု radius အခု20ရှိတဲ့အတွက်20နဲ့စားပေးလိုက်တယ်။အဲ့ဒီရတဲ့အဖြေကိုမီလီမီတာနဲ့ပြီးလိုက်ရင်အဖြေရပါပြီ။အဲဒီတော့ဒါတွက်လို့ရပါပြီနံပါတ်1။နံပါတ်2ကြည့်မယ်။နံပါတ်2ကဗာပြောထားသလဲဆိုတော့နံပါတ် A ပေါ့ A နဲ့ B နဲ့ပြီးထားတာ။နံပါတ် B ကဗာလဲ The volume in millimeter to of a single wire or if lunch ကဘယ်လောက်လဲ။ 10 cm ရှိတယ်။ volume ကိုတွက်ပြပါ Single wire wire တိုင်းစီ cylinder ပုံရှိပါတယ်မှတ်ထားပါ။ wire တိုင်းစီ cylinder ပုံရှိတဲ့အတွက် cylinder ပုံတည်နီးเนี่ยတွက်ရင် wire ရဲ့ volume ရပါတယ်။ wire တစ်ချောင်း single wire ရဲ့ volume ကိုသူလိုချင်ပါတယ်။ကောင်းပြီ။အဲ့တော့ wire တစ်ချောင်းရဲ့ volume ကိုလိုချင်တယ်ဆိုလို့ရှိရင်ကြိပါ။ဒီ wire ကဘယ်လောက်ရှိလဲဆိုတော့ 10 cm လို့သူပေးထားပါတယ်10 cm 10.0 cm လို့ပေးထားပါတယ်နော်ဒီ wire ကိုသူပေးထားတာကအလျားဘယ်လောက်ရှိလဲဒီကနေဒီအထိကိုဘယ်လောက်ရှိလဲဆိုတော့10 cm 10.0 cm လို့ပေးထားပါတယ်သူလိုချင်တဲ့ unit ကိုသူပြောထားပါတယ် unit ကိုတစ်ချက်ကြည့်ပါ millimeter ကျုနဲ့ပြီးခိုင်းတာဖြစ်တဲ့အတွက် centimeter ကို millimeter ဖွဲ့ဖို့မမိပါနဲ့ဘယ်ဟာဒီပဲမြောင်မြောင်ဘယ်ဟာဒီပဲစားတာပါ unit တူမှစားလို့မြောင်လို့ရပါတယ် unit မတူရင်တူအောင်ဖွဲ့ပေးရပါမယ် volume of cylinder ကိုဘာနဲ့တွက်ရမလဲပုံတွေนี้တစ်ခါတည်းဖြေထားပါတယ် πr²h cylinder တချောင်းရဲ့ဒူလုံးတစ်ခုရဲ့ volume ကိုလုံးချင်း πr2h နဲ့တွက်နေရပါတယ်။အဲ့တော့ πr2h နဲ့အခုတွက်မယ်ကြည့်ရအောင်။ volume volume မှာမှ volume is equal to ဒီကောင်က radius r เนาะ r =ဒီကောင်က volume is equal to π r2h အပေါ်မှာ r ကိုရှာထားပြီးသားပါ14.2ကို20နဲ့ divide လောက်ထားတာဖြစ်ပါတယ်။ 0.71ရပါတယ mm. mm. ်0.71 mm ဖြစ်ပါတယ်အရင်ရရထားတဲ့ radius ကိုဒီမှာအစားထည့်ပါမယ်ဟိုဘက်ကပေးထားတဲ့ height ကို10 cm ကိုဒီမှာအစားထည့်ပါမယ်ပြီးရင် unit တူအောင်ဖွဲ့ပြီးမြှောက်ပေးလိုက်ရင်ပိုင်းနဲ့မြှောက်ပေးလိုက်ရင်အဖြေရပါပြီပိုင်းကပိုင်းပဲထားပါ into r square က 0.71 so the whole square ဖြစ်ပါတယ် into height ကိုတူပေးထားပါတယ်အလျား lens ဆိုတာဘာနဲ့တူတူလဲဘာနဲ့တူပါလဲဆိုတော့ cylinder ရဲ့ lens ဒီ height နဲ့တူတူပါ cylinder တစ်ခုကိုလှဲထားရင်ညီပြန်ပါ horizontal တိုင်းလှဲထားရင်အဲ့ဒါကို lens လို့ခေါ်ပြီးတော့ထောင်လိုက်တယ်ဆိုလို့ရှိရင် height လို့ခေါ်တယ်ဒါတူတူပါပဲ height ပါပဲ အဲ့တ so, ော့ဒီကောင် ya, းကစင်တီမီတာ7ပြည့်တဲ့အတွက်စင်တီမီတာကိုဆရာတို့မီလီမီတာဖွဲ့ပေးဖို့လိုတဲ့အတွက်စင်တီမီတာအမြောက်30ဖြစ်ပါတယ်။မီလီမီတာဖွဲ့ကြည့်ရင်30နဲ့မြောက်ပြီ။ဘာဖြစ်လို့လဲဆိုတော့1စင်တီမီတာမှာ10မီလီမီတာရှိလို့ပါ။ကောင်းပြီအဲ့တော့ဒီသုံးခုမြောက်လိုက်လို့ရှိရင်မီလီမီတာ10နဲ့သူ့လိုချင်တဲ့အဖြေထွက်လာပါလိမ့်မယ်။အဖြေကဘယ်လောက်ရမလဲဆိုတော့ पाई โอ पाई อันไดแม่เหมี่ยวบี้บ่าป่ายอ่ะดีมายยัดอยู่โลย่าบ่าเด่หอบีเนาะแคลคูเลเตอร์มาไพโอปายอันไดแม่ยัดปอง पाई อินทู0.71สแควร์อินทู10 * 10ဆိုတော့100ဖြစ်ပါ right? လေ equal to 158.37 mm ကျူရပါ 1 5 8.367ဖြစ်တဲ့အတွက်37ယူလိုက်ပါတယ်မီလီမီတာကျုပ်ပါဒါတူဖြေပါပဲကဲအဲ့ဒါလေးကူထားကြပါအောင် ပြီးသွားပြီလားကဲနောက်တစ်ခုကြည့်ရအောင်နောက်တစ်ခုက1.2ရောက်သွားပါပြီ improving precision in measurement fennia capella ဘယ်လိုသုံးလဲ နော်ပုံနဲ့ပြထားပါဗန်နီလာကပလာကိုဒီတက်စဘုတ်မှာရှိတဲ့ပုံလေးကိုဖြတ်လိုက်ကြิบပါဟုတ်ပြီနော် 2a ဗန်နီလာကပလာဆိုတာကဘာလဲဆိုတော့အရာဝိတ္ထုတွေရဲ့ဘလောက်အထူရှိတယ်လဲဆိုတာကိုအပြင်းဘက်ကတိုင်းတာဖြစ်ပါတယ်ဘလောက်အထူရှိတယ်လဲဆိုတာကိုတိုင်းတာဖြစ်ပါတယ်ကောင်းပြီအခုသူဒီမှာမပါလောက်လဲဆိုတော့ စက်လုံးတစ်လုံးကိုဘောလီလုံးတန်ဘောလီဒါမှမဟုတ်လို့ရှင်ဘောစီတစ်ခုခုပေါ့အဲ့ဒါတစ်ခုခုကိုတိုင်းမယ်သူ့ရဲ့လုံးပတ်ဘယ်လောက်ရှိတယ်လဲသူ့ရဲ့အလျားဘယ်လောက်ရှိတယ်လဲဆိုတော့တိုင်းမှာဖြစ်ပါတယ်တိုင်းတော့သူ့ရဲ့စကေးကိုတိကျအောင်သူဘယ်လိုလောက်ထားတယ်လဲဆိုတော့ပြောပြပါမယ်ကြက်ပထမအ우ဆုံးအနေနဲ့ကြည့်လိုက်အောင်အဲ့ဒီកောင်ကိုเนาะ sliding jaw ကို봐လောက်လိုက်လေဒီကိုတိုင်းခြင်းနဲ့ပစ္စည်းကိုညှက်လိုက်ပါတယ် အရင်မှ main scale ကိုအရင်ဆုံးကြည့်လိုက်ပါ main scale က1 2 3 3ကြော်ကြောလေးမှာသူ့ရဲ့ vanilla scale ဆိုတဲ့ဟာ3ကြော်ကြောလေးမှာပါဖြစ်သွားတယ်3ကြော်ကြောလေးမှာကြာထားတာတွေ့ရပါတယ်ကောင်းပြီအရင်အဲ့အတွက်ကြောက်မလို့3ဆိုတော့ မီလီမီတာနဲ့ပြောမယ်တ no? ော့ဒါ1စင်တီမီတာ2စင်တီမီတာ3စင်တီမီတာဆိုတော့တက်တ္တိမီလီမီတာလို့ပြောလို့ရကြပါဘူး sorry တက်တ္တိမီလီမီတာမှာဘူးဒီဘက်ကစကေးရဲ့ဒီဘက်အချောင်းကိုကြည့်ရမှာเนาะအဲ့တော့သူကဘယ်လောက်လို့ပြောထားလဲဆိုတော့ thickness ကိုကြည့်နေ main scale reading ကဘယ်လောက်ဖြစ်သွားလဲ main scale reading က35 main scale reading ကတတိမဟုတ်ပါဘူး35မှာပ uh, ါအဲ35ဘာကြောင့်35လို့ပြောလဲဆိုတော့တတိကိုကြော်ပြီးတော့အတွင်းဘက်ကကြည့်လိုက်အတွင်းဘက်က scale လေးကိုကြည်ပါသူအောက်မှာအကြီးချဲ့ပြထားတယ်အကျယ်ချဲ့ပြထားတယ် တူရဲ့0မှအကျဲချထားတဲ့အထက်က0မှတီး35ကိုကြော်နေပါလေတွေ့လားနင်ညလားမသိဘူး35 35နေရာရဲ့แน่นလေးကြော်တဲ့နေရာမှာ0ဆိုတော့အမှတ်ရောက်နေတွေ့လား အဲဒါ35မီလီမီတာယူလိုက်ပြီ။နည်းနည်းလေးကျော်တာဘလောက် point ကျော်တာလဲဆိုတော့ဒဇိတ်လဲမပြေပါဘူး။ဒဇိတ်မပြေတဲ့အတွက်အဲ့ဒါကိုဘယ်လိုပြန်ကြည့်ရလဲဆိုတော့အစိမ့်အသေးလေးတွေ ਨੇ အပေါ်က main scale ကအစိမ့်နဲ့အောက်က scale က0 to 10ပြထားတဲ့ scale နဲ့ဘယ်နေရာမှာတွားပြီးတစ်ထပ်တည်းကြာတယ်လဲဆိုတော့ကြည့်တော့ခုနှစ်စိတ်မြောက်မှာတစ်ထပ်တည်းတွားကြာနေပြီဒါတေချာကြည့်ပါ လေးပြီးတော့တဆိတ်ပြီးလို့ရရှင်နောက်တဆိတ်ဆိုတော့ခုနစ်စိတ်ညောက်มาตัวจ๋านี่จะตุ้ยอ่ะบาร์0ก็นี่ជីดุเลยชินခုနစ်สိတ်ညောက်มาก็จ๋านี่จะตุ้ยอ่ะบาร์อ้ายတော့ดีก่องเอาบะลောက်อยู่เลยဆိုတော့0.7โลอยู่บาร์0.7มิลลิเมตรอ้ายတော့35มิลลิเมตร+ 0.7มิลลิเมตรขึ้นด้วย35.7มิลลิเมตรโลอยู่ล่ะขึ้นบาร์ น้าเลยจะละไม่ไ <wai> ด <plex able> <men> ้เนี่ยล่ะไม่มียินบ่เนาะใช่ถ้าตะคแล้วเปลี่ยนไปอยู่ชนะเปลี่ยนไปอะราก็เสียดีมาป่มเปลี่ยนซ้วยเปลี่ยนปู่ก้อมมาทินดีรู้ซ้วยเปลี่ยนมาครนาลีตัวไอ้เสกเกลีเนี่ยเตลุงว่าจริงป่มซ้วยอ่ะดาลิแน่ๆเลยปฏิลู เสียซ้วยบ่ได้ตัวก็ดีกว่าดิมา1 2 3 0เลยดีกว่าหล่ามาโอ้ดิมา90ดิมา0ส่วนดิมา1หล่าเลยตัวพี่ดิมา2หล่าดิมา3หล่าเอาพี่เนาะดาเลยเนี่ยบาเลยอเลยอ่ะไอ้สึกเกลีดิ90 90เดี๋ยวเราสุเห็นมะล่ะไม่ได้ तू वा वैनिया कैपेला मा ဒီလိုအလုံးကြီးကို तू မပါလောက်ထားဗ ैनिया कैपेला मा ဒီအလုံးကြီးကိုကြည့်ကြတော့ဒီနေရာမှာ3ဆိုတာသုံးသွားတယ်ဟုတ်တယ်နော်ပြီးတော့ဒီနေရာမှာ तू ပါရှိတယ်4ဆိုတာမရှိဘူးလားဒီနေရာမှာ3နဲ့4ကြားမှာ35ဆိုတာမရှိဘူးလား ဒါတုံညာဆိုလို့ရှိရင်ဒါက9က10စိတ်စီပြန်စိတ်တယ်ဆိုလဲသဘောကိုယူစလိုက်လိုက်မှာဆိုဒါတုံညာဒါက0ဒါက5ဒီကောင်က10 mm ဒီကောင်က15 mm ဒီကောင်က20 mm ဒီကောင်က25 mm ဒီကောင်က30 mm ဒီအထိနားလဲလာအဲ့အထိကိုသဘောပေါက်လာ10စိတ်စီစိတ်ထားတဲ့အတွေ့ အဲ1စင်တီမီတာဒီ10မီလီမီတာရှိပါလေ2စင်တီမီတာဒီ20မီလီမီတာရှိပြီးတော့3စင်တီမီတာဆိုတော့30မီလီမီတာရှိတယ်လို့ပြောချင်တဲ့သဘောပါကြည့်ကြနားလေ ပဲကြည်အောင်เนาะအဲ့တော့ဒီကောင်းမှာအခု तू ကပါလာလဲဆိုတော့ဒါအစိမ့်အကြီးသူ့အစိမ့်အသေးလေးတွေကဘလိုလာလဲဆိုတော့အောက်ကကြည်လိုက်ဘယ်ကပြန်စလဲဆိုတော့သူ့အစိမ့်အသေးလေးတွေကဒီကတုံညပြန်စတယ်အစိမ့်အသေးလေးတွေကတုံညနေ၃စိတ်၄စိတ်5စိတ်6စိတ် ခွန်းနှစိတ်ဆိုပြီးတော့ဒီနေရာမှာခွန်းနှစိတ်မဖြစ်နေဘူးလားကြည်တေချာကြည်ဒီခွန်းနှစိတ်เนี่ยဓာတ်เนี่ยတန်းတန်းနဲ့မဖြစ်နေဘူးလားပုံကိုကြည်ကြည်တေချာဒီကနေစရင်ဒီမှာခွန်းနှစိတ်ရှိတယ်အဲခွန်းနှစိတ်နေရာမှာဒီအပေါ်ကកောင်းလဲတညီလဲသွားမကြဘူးလားတတ်ထက်လဲသွားကြာရယ်တွေ့လား အဲ့ဒါကြောင်မလို့သူ့ကို0.7လို့ယူတာပါတကယ်လို့ရှင်းနေရာမှာတစ်ခြားတစ်ခါသွားကြားလဲဆို0.8လို့ယူပါမှာသဘောပေါက်လားမသိဘူးဒီ၃ညဒီရဆတဲ့အတွဲဒီအကောင်ဘယ်လောက်ယူလဲ၃နဲ့ဂျားလဲဆိုတော့ဒါ3.5လို့ယူလို့မရဘူးလား3.5မှာမှဒီမှာခုနှစ်စိတ်သွားထားတဲ့အတွဲ ဒီဘက်ကလာတဲ့ဒီတုံညနဲ့တညတဲ့နှီးဘက်လို့လာဖြစ်တဲ့နေရာကို35မီလီမီတာလို့ယူလိုက်တာပ ്ല တ်ဘယ်နှစ်စိတ်ကြော်ထားလဲဆိုတော့9စိတ်ကြော်ထားတာဖြစ်တဲ့အတွက်0.7မီလီမီတာလို့ထပ်ယူဒါကြောင့်လို့သူ့ရဲ့အတိုင်းဒါ35.7မီလီမီတာဖြစ်သွားတာပါအခုစသဘောပေါက်လားမကြည့်မပေါက်သေးရင်ထပ်ရှင်းပြမယ်ပြောရတယ်အမှန်လား ရလားအရင်ဆုံးတအားတော့သမီးတို့အရင်ဆုံးဘာကိုကြည့်ရမလဲသိလား0အမှတ်ကဘယ်နေရာလောက်မှရောက်နေလဲအရင်ဆုံးကြည့်လိုက်ပါဒီအကျယ်ချဲ့ထားတဲ့ main scale ရဲ့ဘယ်နေရာကိုရောက်နေတယ်လဲအရင်ကြည့်လိုက်0အမှတ်က၄တောင်အကွက်က0အမှတ်ကဘယ်နေရာရောက်နေလဲ35ကြော်ကြော်မှရောက်မနေဘူးလား တွေ့လား35ကြော်ကြော်မှာရောက်နေတယ်တွေ့လား main scale က35ကြော်ကြော်မှာရောက်နေတယ်တုံညအမှန်ကအဲ့တော့35ကိုဘယ်လောက်ကြော်လဲဆိုတာသိချင်ရင်အဲ့တုံညကနေ10ကျားအထဲမှာ apo scale နဲ့ aux scale နဲ့ဘယ်နေရာတစ်ထပ်တည်းကြာလဲလိုက်ကြည့်လိုက်တော့ခုနှစ်စိတ်နေရာမှာတစ်ထပ်တည်းကြာမနေဘူး ຕົງຍາດနေສ່ຫຍິຄົນເສດເນຍມາອອບສກີ ને ອອສຕີ ને ຕັດແທ້ແຕກບໍ່ຈາບໍ່ລະຕາຊາເນຍຍາດີມາຕູໄວດ້ວຍລະຄົນເສດເນຍມາຕັດແທ້ແຕກຈາໃຫ້ດ້ວຍລະອັນນາ0.7ໂລຢູ່ລະດີອຶກກວດຄະລີມາບາລောက်ຈໍຫນີແລ້ວສະນໍຄົນເສດສາຈໍຫນີແລ້ວເສດເສດສາແລະບໍ່ປຽວຄົນເສດສາໄປຈໍຫນີແລ້ວຫຼຸກວ່າຫຍັງເນາະອັນນີ້ອຶກກວດຕົງແດ່4ຈາມາຊີແດ່ອຶກກວດເສດເສດໂກອ້າຍ လဲရံပြီမလဲသေးရင်ပြောနော်တေရှာပြန်ပြောပြပေးဦး ဟယ်လ uh, uh ိုသူကအေးပြောဟယ်လိုအခုဆရာတခေါက်တော့ပြန်ရှင်းပြလို့ပြောပြပေးမယ်ဒီမှာကြည့်ဟုတ်ဟုတ်လွယ်လွယ်လေးဒီမှာကြည့်အဲအဲ့တော့နားလေအောင်တခြားလေကြည့်နော်နည်းနည်းနဝေတိန်တောင်ဖြစ်နေတာအဲ့ဒါဘာဖြစ်လို့လဲဆိုတော့ဟိုကြည့်နေကြဒီဥစ္စာကပို့ကိုတိုင်းနေကြဟာမဟုတ်တဲ့အဲ့အတွက်နဝေတိန်တောင်ဖြစ်နေတာအပြင်မှာလည်းမြင်မှုနေကြယစ္စည်းမဟုတ်တဲ့အဲ့အတွက်ပြဿနာတက်နေခဏလေးဆရာပြောပြ ໂຕဒီອ ყვ ກະເລໂຕດີລູເລົ່າໄດ້ດີລູດີລູອ ყვ ກွက်ຖ້າໄດ້ໄປມາເນາະດາໂລດີມາຈີ້လိုက်တော့ດີມາຕົງໂຕໄປໄດ້ມາດີມາເລີລູຍີບໍ່ຖ້າອູລະຫໍປີ້ເນາະຕົງແແລະ4ຈາມາອແລະໄດ້ໄດ້ຫ້າຕົງຖັດຕະມາງາບໍ່ຮູ້ຄູລະດີບັດມາ50ຊີໄດ້1 2 3 4 5 4คว่5คว่3คว่4คว่5คว่ดีบักกูแล7 2 3 0 5ดีที่น้าเลยล่ะเฮาน้าเลยช่เฮาบีอินเดียอะตาโดบลาวอยู่แล้วตัว3ส่วนเหมือน30ลูกอยู่ได้บ่หูล่ะ30ซม40ซมหรือ40มมไม่อยู่ล่ะถ้า30มมอยู่โลไม่เอาล่ะ ဘာဖြစ်လို့လဲ၁၀စိတ်ပြန်ပြီးခွဲထားတာ5 3စင်တီမီတာ6စင်တီမီတာဆိုတော့30မီလီမီတာ60မီလီမီတာเนี่ยถูกทุกใบหมดปุ๊ล่ะดีๆน่าเลยนะอะนี่ไอ้เฉยๆบาเพลเลยဆိုอื้อไอ้เฉยๆบาเพลเลยဆိုတော့เสียอคีจาซวยไปแมเนาะ30เนาะဒီมาเดรด90 30

အရာတွေက30 mm 35 mm 40 mm လို့ပြောလို့မရဘူးလားဟုတ်ပြီနော်အဲ့လိုနားလေထားပြီးဆိုရင်ဒါတစ်ချက်နားလေသွားပြီးဒီအထိနားလေပြီးဆိုရင်အခုသူတုံညဘယ်မှာလာပြီးဖြစ်နေလဲအောက်ကစကေးစွဲသိမှာတုံညဒီနေရာမဆောက်ဘူးလား35ကြော်ကြော်လေးមកဒီလိုလာထတ်တယ်မဟုတ်ဘူးလား ပုံကိုကြည့်လိုက်35ကြော်ကြော်လေးမှာပုံရလာမနေနေဘူးလားဒီကနေဒီအထိဘယ်လောက်ကြော်တယ်လဲဆိုတာသိကျင်တာရှင်းရှင်းပြောရင်တော့ဒီနဲ့ဒီကြားမှာ၁၀စိတ်ပြန်ခွဲရင်ဒါပဲနှဆိုင်စာရှိလဲလို့သိကျင်ဒီမှာပြန်ကြည့်ရတယ်လို့ပြောတာအဲ့တော့ဒီမှာကဘယ်နှစိတ်ပြန်လဲ၁စိတ်၂စိတ်၃စိတ်၄စိတ်၅စိတ်၆စိတ်8စိတ် ดีกลางก็แลเรทในญามาเรทดีกลางก็แลเสยเรทตัวมาดีกลางก็แลเสยเรทที่ตัวมาပဲไอ้นี่เฉยมาเบญญามาลาถัดไปตัวตูนี่ดีตรงเนี่ยนี่ลาได้เนี่ยมา9เรทเหมี่ยวมาดีกลางเนี่ยตะถัดได้ตัวไม่จ๋าล่ะเตชะจิดีอปอเอาตะถัดได้จ๋าเนี่ยตุ๊ล่ะดีกลางนี่อ่ะไม่หนีอูทีโหลนี่ผิดนี่ ဒီကောင်တို့ဂျားထဲမှာရောက်နေဒီကောင်လဲဂျားထဲမှာရောက်အောင်ဒီကောင်လဲဂျားထဲမှာဒီကောင်လဲဂျားထဲမှာဒီကောင်လဲဂျားထဲမှာဒီကောင်လဲနည်းနည်းဂျားထဲမှာဒီကောင်မှာတွားမတူဘူးလားအပေါ်အောက်စကေးတွားမညီဘူးလားပုံဥဒေသာကြည့်ပုံညားနေပြီးတော့10အထိဆွဲထားတဲ့အထက်မှာခုနှစ်စိတ်ညောက်နေရမှာဘွားမထပ်ဘူးလားအပေါ်ကစကေးနဲ့တွားမထပ်ဘူးလားရေကြည့်လိုက်ခုနှစ်စိတ် တွေ့လားအောက်ကစကေးကိုအကျယ်ချဲ့ပြထားတဲ့စကေးအကြီးကိုကြည့်နော်အလုံးနဲ့ပြထားတဲ့စကေးအကြီးကိုကြည့်တွေ့လားကြားကြလားမြင်ကြလားဟုတ်အဟမ်းအဲ့တော့ 35ကိုဒီနေရာလေララーーးမှာဘယ်လောက်ကြော်ွားလဲသိကျင်တယ်ဆိုရင်ဒီမှာလာကြိပ်လိုက်တဲ့ကဘယ်နှစိတ်ကြော်ွားလား9စိတ်ကြော်ွားတာမဟုတ်ဘူးလားဒီကနေဒီအထိကို10စိတ်ဆိုလို့ရှိရင်ဒီမှာ9စိတ်ကြော်ထားတဲ့သဘောမတက်ရဘူးလားဒီမှာ9စိတ်ပြထားတဲ့အတူ9စိတ်ကြော်ွားတယ်ဆိုတာကိုပြန်ကြည့်ရတဲ့သဘောပါဒီတဲ့မှာ10စိတ်ပြန်စိတ်ပြီးတော့9စိတ်နေရာမှာ9စိတ်နေရာမှာပုံရလာကြာနေတဲ့သဘောဒီနေရာကြီးတဲ့တယ်ယူလာကြာနေတာ9စိတ်သာလို့ပြောတဲ့သဘောပါ หาจังแล้วสุดทอดดีมา35สุดดีอ่ะนี่ดีที่สุด36เคลียม36ไม่เปื้อนเอาล่ะ35มิลลิเมตรบวกที่อ้อมมา9เศษขึ้นด้วย0.7มาเทียออกมาได้มิลลิเมตร= 35.7มิลลิเมตรโลจี้อ่ะครับดาบาเว သဘောပေါက်ပါဟုတ်ပြီဆရာโอเคအဲ့လိုလေးကြည်ရတာနောက်တစ်ခုလေဒီပုံစံပဲဒါမှမဟုတ်ဘေးတိုက်ဖြစ်သွားတာဘေးတိုက်ဘေးတိုက်ပဲနေရမှာတော့ထိတယ်လေအဲ့ဒါကိုကြည့်တာဘေးတိုက် skin နဲ့တည့် skin နဲ့အဲ့တည့်ပဲနေရမှာတော့ဖြတ်တယ်လေဆိုတော့ point ယူပြီးတော့ဖြတ်ပြရတာဒါပဲသဘောပေါက်ပြီနော် မင်းတို့ဟိုတကယ်လို့ဟို class ထဲရောက်တဲ့အခါကြာလို့ရှိရင်လည်းအဲ့ပုံနဲ့ဆရာပြန်တောင်းဆင်းပြန်ရှင်းပြပြရတယ်မပုံနဲ့เนาะမမြင်ရဘူးဆိုလဲပြန်ရှင်းပြခင်ဗျမပုံနဲ့လူရဲတယ်မခတ်ဘူးတကယ်တကယ်ရသုံးနေကြပြည့်စုံမဟုတ်လို့ဒါနည်းနည်းလေးရှုပ်တယ်လို့ဖြစ်နေတာပါဟုတ်ပြီနော်ကြည့်နောက်တစ်ခုကြည့်အောင်နောက်တစ်ခုနည်းနည်းလေးထပ်ကြည့်လိုက်လို့ရှိရင်ပို့ပြီးသဘောပေါက်သွားပါလိမ့် နေ one, hmm? ာက်တစ်ခုနောက်တစ်ခုကလည်းဒီလိုပါပဲအတိုင်းအတောင်ကိုကြည့်မယ်ဟမ်သူ့ရဲ့စကေးကိုလည်းအောက်မှာမပါလောက်တာလေမိုက်ခရိုမီတာစကူဂတ်ဟုတ်ပြီနော်ကဲကောင်းပြီအဲ့မိုက်ခရိုမီတာကိုဘယ်လိုအတိုင်းတယ်လေကဲတုံညနေပြီးတော့ဘယ်နှကွက်သွားတယ်လေအရင်ဆုံးကြည့်ပါတကွက် นั่คว่ําไม่ตั้วอูล่ะตုံญาญานี่พี่တော့ตုံญาပြီးတော့အစိုက်အသေးလေးတစ်စိုက်ပြီးတော့အကြီးတစ်စိုက်အဲ့အကြီးတစ်စိုက်ကိုတစ်လိုယူပါတယ်ပြီးတော့နောက်တစ်စိုက်နောက်တစ်စိုက်အဲ့ဒါကိုနှဲ့လိုယူပါတယ်သူယူတဲ့ပုံစံကိုကြည့်ပြပါမယ်ဒီကောင်းကကြာတော့ไมโครမီတာဖြစ်တဲ့အတွက်ဒီကောင်းပိုသေးတဲ့အစိုက်ကိုတိုင်းတာဖြစ်ပါတယ်ဒါကြောင့်မလို့သူ့ရဲ့ယူရတဲ့ဟာကဘယ်လိုယူရလဲဆိုတော့တုံญาပြီးပြီး ຕົງຍາປີ້ງດາອແຫຼະດະໄຊດາ0.5ໄປຕໍ່ມາດີມາ1ລະပါໄປຍິງດະໄຊປີ້ງດາ1.5ໄປຫຼຸດຊິນໍດະໄຊລະດາ2ຫຼຸດລະပါອາ1 2ມາຍີຖ້າແດ່ອັດໄປ່ນລະ1 2ບໍ່ລောက်ມັນຫມັ້ນບໍ່ຕິຈາກວ່າ2ປີດໍ2.5ຜິດပါໄປດໍມາດີມາພາລະມັນລະ3ຫຼາມາອາຄຸສະເກຍຫຍາດີນິຍາມາດີນິຍາມາຍັດວ່າລະ သေးချာကြည့်ပါ0က2.5ကြော်ကြော်လေးမှာရက်သွားတာတွေ့လားအရင်အတွက်ကြောင့်မလို့အတိအကျအတိအရင်ဆုံးယူလိုက်ပါ2.5 mm ဒါကတော့ရက်သွားပြီ mm plus 2.5ကိုဘယ်လောက်ကြော်လဲဆိုတာသိချင်ရင်베라이스케일ကိုပြန်ကြည့်ရပါတယ်베라이베라이스케일မှာကြည့်ပါ ไอ้ตုံญ่าเนี่ยซွဲထားได้เอ็กซิสเอ็กซิสကဘာနဲ့တက်တယ်ဆိုတော့ကြာနေစက်ခွန်နဲ့ဆိုတော့အကွက်နဲ့တက်တယ်ဆိုတော့မကြနေဘူးလား15ပြီးတော့16ပြီးရင်17 18 19 20ဆိုပြီးလာတယ်15ပြီးရင်16 17နဲ့တက်တယ်ဆိုတော့မကြနေဘူးလားဒေးဒိုက်စကီးလေးရတွေ့လားအောက်မှာ10 15 16 17တွေ့လား ညညဘုံမြင်နေစဲ hey. ့အ e. ေးအဲ့လိုသွားကြနေပြီဆိုတဲ့အတွက်ကြိဒီကနေစွဲထားတဲ့မြင်းဒီကနေတဲ့တဲ့စွဲထားတဲ့မြင်းအဲ့ဒီမြင်းကဒီဘက်ကစကေးမှာ25ပြီးရင်ဒီမှာ16 ပြန်6နဲ့တည့်တည့်သွားမကြနေဘူးလားပြီးတော့ဒီမှာ17 19 20ဆိုပြီးသွားတာမဟုတ်ဘူးလားအဲ့တော့6နဲ့တည့်တဲ့ဒီမြင်းနဲ့သွားကြနေတဲ့အတွေ့ဒီကောင်းဘယ်လောက်ယူလဲဆိုတော့0.17လို့ယူပါတယ်6ဖြစ်တယ်အဲ့ဒါ point ထည့်ပြီးယူပါဗျာကဲပေါင်းလိုက်ပါ equal to 2.67 mm ဆိုတာသူ့ရဲ့အတိုင်းအတာရတော့ပါပြီ जा ပါဗျာ

အဲ့ဒီဆက်က measurement လုပ်မယ်ဆိုရင်တော့သူ့ဟာဟိုဆွဲလိုက်ရင်ကြောအဲ့ဒီအဲ့ screw လိုမျိုးဟာကြောအဲ့ skill ကကြောလဲသွားတာလို့ဒါပေါ်အဲ့ကောင်လေးလှဲ့လို့ရတယ်ဒါဟိုသူ့အောင်ဆွဲလိုက်ရင်လိမ့်သူ့ပါလဲရောဟာပေါ့လဲသွားတာမဟုတ်ဘူးကိုကချက်သွားတဲ့အတိအဲ့ကောင်ကိုလှဲ့ပီးရတာသဘောပေါက်လားချက်သွားပြီဆိုရင်ဆက်ပြီးချက်လို့မရတော့ဘူးဆိုတော့ဒါသူ့အတိုင်းဒါကွက်တိချသွားတယ် တဘောပေါက်လားဟုတ်ကဲ့ဟုတ်ကဲ့နောက်ခုကတော့အဲ့တိုင်းပဲချက်တဲ့အထိပါလို့ပါလေအဲကိုကမူလီကောင်းကိုလှဲ့ပေးရတာကောင်နေပါတယ်သူ့မှာအဲ့မူလီကောင်းလေးတွေကလှဲ့ပေးရတာလှဲ့ပေးတော့မှချက်တော့မှသူကပါလို့လေအဲ့စကေးအတိအเจ้าကိုတော့ဖတ်လို့ရတာတဘောပေါက်ဟုတ်တဘောပေါက်နားလေလေနော်ဒီကောင်းလေးကပိုတိကြအောင်တည်ထွင်ထားတာကွာတကယ်တကယ်ပြောရင်တော့မင်းတို့က봐လို့လို့ရတယ်မြက်လိုဟာမျိုးတည်ရမလားဇာကနာလိုဟာမျိုးအတွင်းဘက်ကိုအွေးနေတာနဲ့သွားပြီးတော့ ဒီစက်လုံးတစ်ခုရဲ့အနာတက်ကိုတွားပြီးထိလိုက်ထိပြီးတော့ပေတယ်မှာပြန်တိုက်မရဘူးလားရတာပဲဒါပေမဲ့ဒီကောင်းကကြတော့အဲ့ဒီအတိုင်းအတိုင်းထားတဲ့ပို့ပြီးတော့ပါဖြစ်တယ်ပို့တိကြတယ်အခါလက်ထွက်ပြီးသားကိုင်မှာထွက်တယ်မင်းတို့ဒီတိုင်းတွားပြီးတော့အဟနဲ့တွားတိုက်တာကဖြစ်တယ်ဇာကနာနဲ့တွားတိုက်တာကဘာလဲနည်းနည်းပပအမှားဝင်ရှိနိုင်သေးတယ်သူကတော့အတိအကျထွက်တယ်ဒါကိုတွားတာအရန်တိကြအမယ်ဟာမျိုးကြတော့ဒါတွေနဲ့တိုင်းနေလို့ပြောတာသဘောပေါက်လား အိုးမှာကဘောလုံးတစ်လုံးရဲ့လုံးဘက်ဘယ်လောက်ရှိလဲမသိကျင်တယ်လေအဲ့ဒါဆိုရင်မပါလို့ဇာကနာလိုအတွင်းကိုကွေးနေတဲ့ဟာမျိုးနဲ့ပါလို့မရအရင်ဆုံးမေးသွားမတိုင်ရဘူးလားအိုးမှာဘောလုံးလုံးဘက်ကိုသိကျင်တယ်ဟုတ်ပြီနော်ဘောလုံးတစ်လုံးလုံးဘက်ကိုသိကျင်တယ်ခေါတိတစ်လုံးရဲ့လုံးဘက်ကိုသိကျင်ဇာကနာလိုဟာမျိုးဒီလိုအကွေးမျိုးဒီလိုဟာမျိုးတစ်ခုနဲ့ပါလို့ရတယ်မင်းသွားတိုင်ရမယ်ဟုတ်ပြီနော်အချွန်တစ်ခုနဲ့ဒီလိုဒီလိုအချွန်ထားတဲ့ဟာမျိုးနဲ့ ตัวต้านอ่ะมั้ยหมอบุล่ะพี่တော့มาอะดิย่าได้ ఔ ษาออกไปมาเลยเปดันมาเปลี่ยนพี่တော့บลาောက်အတိုင်းด่าဆိုတာပြန်ပြီးတော့ဒီကနေဒီအထီကိုဘလောက်တိုင်းတာဆိုတာပြန်တိုင်းလို့မရဘူးล่ะပြန်တာมาย่าเลยနားလဲလာမသိဘူးเออအဲ့အဲ့လားမျိုးတော့တိုင်းဒါပေမဲ့အဲ့တာက point ซုံးအထီအတီကြထွက်ဖို့ဆိုတာမျိုးစိအမြင်เนี่ยမထွက်နိုင်ဘူးလေဒီပစ္စည်းတွေอ่ะจะတော့ point ซုံးအထီควတ်တယ်လို့ပြော10เซိတ်အထီจိုင်းလို့ စေ봉ပုံနဲ့အတိပြန်ပြီးတော့အတိအချထောက်အောင်တိုင်းလို့ရတယ်လို့ပြောတာ။စက်ပစ္စည်းတွေပါလေကျတော့အရန်တိကျမှုလို့တော်တာဟုတ်ဒါကြောင့်မဟုတ်လို့။ဒါအောင်မို့ဒီပစ္စည်းတွေတည်ထွင်လာတာဖြစ်ပါတယ်။ဒါဆိုโอเคမယ်เนาะ။အဲဒါဆိုနောက်ပိုင်းမှာ तू ကဘာလုပ်လဲ။ပုံစံတွေမှာလဲနည်းနည်းပပ။အဲ့ဒါမျိုး ਨੇ ဖတ်ခိုင်းတဲ့ဟာမျိုးလေးတွေပါတတ်ပါတယ်။ပါတဲ့ဥစ္စာကိုကြံဖတ်ကြည့်လို့ရှင်ဘာဆိုတာသိရပြီပေါ့။ဟုတ်ပြီเนาะ။ကြက်ကောင်းပြီ measuring volume by displacement ကြည့်ကြအောင် displacement measuring volume ညီအလိုက irregular shape ဘဲလုံးတစ်လုံးကြောက်ခဲတစ်လုံးဟုတ်လားမူလီကောင်းတစ်လုံး irregular ဖြစ်နေတော့အလျားအနံအမြင့်တွေဘာတွေမရှိဘူးဘယ်လိုမှတွက်လို့မရနိုင်တဲ့ဟာမျိုးဆိုရင်သူ့ရဲ့ volume ကိုဘယ်လိုတိုင်းမလဲဟုတ်ပြီနော် အလားဆိုရင်အဲ့ဒီအရာဝတ္ထုရဲ့ volume ကို what does displace နဲ့တိုင်းလို့ရပါတယ် what does displace ဘယ်လိုတိုင်းမလဲအရင်ဆုံ र र းကိုတိုင်းကျင်တဲ့ volume တိုင်းကျင်တဲ့ object ကိုယူထားပါပြီးရင် measuring cylinder measuring cylinder တဲ့ကိုရေထည့်ပါအောက်မှာ cylinder ပုံလေးပြထားပါတယ် measuring cylinder တွေ့လား measuring cylinder မှာတူပါထည့်လိုက်လဲဆိုတော့ရေထည့်လိုက်တာဘယ်လောက်ထိထည့်လိုက်လဲ၅စိတ်စာထည့်တယ်50 cm³ ထည့်လိုက်ပါလားကြည့်လိုက်ပါဘာမှမပါသေးတဲ့အချိန်မှာရေကိုထည့်ထားတာ50 cm³ 50 cm³ အမှတ်အထိရေကိုထည့်လိုက်ပါတယ်ပြီးတော့မှအဲ့ဒီရေရဲ့ကိုယ်တိုင်းခြင်းနဲ့ပစ္စည်းကိုဗာလောက်လိုက် volume တိုင်းခြင်းနဲ့ပစ္စည်းကိုထည့်လိုက်တယ်ဒီ volume နဲ့တူသော ยีကအပေါုံမြင့်တက်မလာဘူးလားဒါထုံးစာပဲအยีတစ်ခုလဲဟိုအရာဝတ္ထုတစ်ခုထဲတိုင်းအဲ့အရာဝတ္ထုတစ်ခုရဲ့ဒုတယ်နဲ့တူတော့ယေဒီအပေါုံမြင့်တက်မလာဘူးမြင့်တက်လာပါတယ်ဘယ်လောက်တက်သွားတယ်လဲဆိုတော့တခွက်နှစ်ควက်သုံးควက်တက်လွားပါတယ်30စင်တီမီတာကျူတက်သွားရဲ့သဘောပါအဲ့ဒီတော့ဒီ ထည့်လိုက်တဲ့ irregular shape ခဲလုံးရဲ့ object ရဲ့ volume ညီဘလောက်ရှိလဲဆိုတော့ तू မထည့်ခင်က volume နဲ့ तू ထည့်ပြီးတဲ့ volume နှစ်ခုကိုနှုတ်လိုက်ရင် तू အဖြေထွက်ပြီပေါ့ तू မထည့်ခင်တော့90ရှိတယ် तू လဲထည့်ပြီးတော့ဘလောက်လဲ80ဖြစ်သွားတဲ့အတွက်80နဲ့90နှုတ်တော့ဒီရာဝတုဒီတက်တိစင်တီမီတာကျုဆိုပြီး volume ထွက်မလာဘူးလားနားလည်လား hello ဒါတော့နားလည်ကြမယ်နော်နားလည်อืมလွယ်ရတယ်ဒီကောင်မခက်ဘူးเนาะဒါ irregular shape အလျားအနံအမြင့်ဘလို့မှသင်္ချာ formula နဲ့တွက်လို့မရတော့တဲ့အတัวပဲလို့တာလေ water displacement နဲ့ volume of water displacement နဲ့တိုင်းတာဖြစ်ပါတယ် displacement ဆိုတာဘာပြောတာလဲဖယ်ထုတ်လိုက်တော့ရည်ဒီ volume ကြောင့် တက်လာသောရေဒီဗော်လုံကိုနေရာဖယ်ပေးလိုက်ရသောရေဒီပစ္စည်းကိုထည့်လိုက်လို့ရေကအပေါုံမြင့်တက်လာတာဒီပစ္စည်းနဲ့ဒူးရယ်တူသောရေဒီအပေါုံတက်လာတာအဲဒါတော့မှတ်ထားပါရေတစ်ခုအတွင်းကိုအရာဝတ္ထုတစ်ခုကြ၀ွားလို့ရှိရင်အဲ့ဒီအရာဝတ္ထုနဲ့တူညီသောဒူးရယ်ရှိတဲ့ရေကအဲ့အရာဝတ္ထုကိုနေရာဖယ်ပေးလိုက်ရပါတယ်အဲ့ဒီအရာဝတ္ထုနစ်သွားတဲ့အတွက်ရေကတက်လာပါတယ်အဲ့တက်လာတဲ့ရေဒီ water display ကိုခေါ်ပါတယ် အဲ့ဒီ water displacement ဒီအရာဝတ္ထုရဲ့ဒုတယ်နဲ့ volume နဲ့တူတူပါပဲအဲ့ဒီတော့ question ကြည့်အောင် question number 3 labi အောက်မှာ scale ဖတ်ခိုင်းပြီသူက state the measurement shown in the figure 1.8 on the scale of vernier caliper lo vernier caliper မှာအရင်ဆုံးကြည့်ပါ vernier caliper မှာ zero အမှတ်က 1.5แน่นๆนี่จอมณีอูล่ะ1.5เว้ย0อ่ําတ်นี่1.5เนี่ยแน่นๆนี่เว้ยจอล้วยล่ะแน่นๆนี่เว้ยจอတယ်อဲဒီတော့0อ่ําတ်เนี่ยอโป๋ก็อ่ําတ်เนี่ย0ก็นี่ลาได้อ่ําတ်นี่เนี่ยอโป๋ก็อ่ําတ်เนี่ยเป็น নিয় มมาตะเทียาได้ตัวถัดตะเล ကြည့ <át> ်လိ <an> ုက်ပါ0.1မှာတော့မထပ်ဘူးလားတက်တဲ့စိတ်နေရာမှာမထပ်ဘူးလားတွေ့လားဟုတ်တွေ့နေじゃんနည်းလားဆရာပြောတာနည်းတယ်မဟုတ်လားဒီမှာလေဒီမှာက1တစ်ကွက်နှစ်ကွက်သုံးကွက်လေးကွက်ငါးကွက် 0, 5กว่าแกเนเนลี่จ่อได้เนี่ยมา0อ่ํายอกนี่ได้หมดปุ๊ล่ะบะลอกจ่อแล้วสุดแล้วนี่มา6กว่าดีกลองก็แล้ว2กว่านี่มาเตะๆล่ะไม่ทับปุ๊ล่ะถ้ากะ1.5ลูกขอไม่อยากปุ๊ล่ะ1.5 + 0.1 =บะลอก ဟုတ်ပါရှင်းအေး1.6တော့မဟုတ်ဘူးခဏလေးဆရာကြည်လာအောင်ဆရာအကြည့်မှားတာ sorry ပါခဏလေး1.01ဒါ၁၀စိတ်စိတ်ထားတာဖြစ်တဲ့အတွက်0.01လို့ယူရတာ၁၀စိတ်ပြန်စိတ်ထားတဲ့အတွက်0.1လို့ယူရတာမဟုတ်ပါဘူး 0. ဘယ်လောက်ယူရတာလဲ 0.01ယူရတာပါ0.01 =ဘယ်လောက်ရလဲ1.51 mm ပြီးပါပြီသဘောပေါက်လားဆယ်လီစိတ်ဖြစ်တဲ့အတွက်0.01ယူပေးရပါလားအဲ့တော့1.51 mm ရပါတယ် 1.6မြရာကို1.6ကဒီနေရာနဲ့လာထပ်မှာ1.6ဒီမှာကြည့်1.6ကဒီလိုမှ1.6ဖြစ်မှာဒါငားမလား6မလား0အမှတ်ကဒါနဲ့လာထပ်နေမှာအဲ့ဒါ1.6ဖြစ်ပါမှာဒါ1.5ပါအခု तू ကဘယ်နေရာလေးမှာထပ်တာဒီနေရာလေးမှာလာထပ်တာ1.5ကြော်ကြော်လေးမှာဘယ်နှစိတ်မှာလာထပ်လဲတစ်စိတ်ပဲရှိတဲ့နေရာမှာလာထပ်တော့0.01မှာလာထပ်တဲ့သဘော 0.1မဟုတ်ပါဘူးသဘောပေါက်လားဒါကြောင့်မလို့1.5 + 0.01 = 1.51 mm ရှင်းလားအဲဆိုရင်ဟိုဟာအဲဒီ1.5နဲ့1.6ကြားထဲ ያ ဆယ်လီစက်ကိုယူရတာပေါ့ဒါပေါ့1.5ကြော်ကြလေးဘလောက်ကြော်လဲဒစိပ်ပဲကြော်တယ်ဒါကြောင့်မလို့0.01သဘောပေါက်လား6စိတ်ကြော်ရင် 0. 09ပေါ့ ဘာဘောက်လားဒီ1.5နဲ့ဒီဈာမှာရှိတဲ့ဥစ္စာကိုစေစိတ်ပြန်ခွဲတ oh. ဲ့သဘောသဘောပေါက်လားမသိဘူးဒီတေးတလေးကိုစေစိတ်ပြန်စိတ်ကြီးတာဘယ်နှစိတ်လဲစေစိတ်မှာတစ်စိတ်စာပဲကြော်ပါတယ်တဲ့0.0မှာနားလဲရမှာမသိဘူးဟုတ်အားလာမျိုးပြောတာနားလဲပြီနော်အရင်တော့ဒီအဖြေကဘယ်လောက်လဲ 1.5 + 0.01 = 1.51 mm အဲ့ဒါနံပါတ် 3A ပါဒါဆိုရင်နံပါတ်4ကြည့်အောင်နံပါတ် 3A เนาะ A ပြီးွားပြီဆိုရင် B ကိုကြည့်အောင်မိုက်ခရိုမီတာကိုကြည့်မယ်မိုက်ခရိုမီတာမှာကတုံ့ညပြီးရင် 2คว่2คว่3คว่จอๆเล่หมดปูล่ะ3.22โลไม่อยากอูล่ะ20พี่เอง21 22เนี่ยมาฮอไรซอนเทลเย็นน่ะตั้วไปตะแท้ๆไม่อยากอูล่ะโหบักกะ3ญพี่เอง1 2 3 ပြီးတ mm ော့ဒီဘက်က0.22 3.22မီလီမီတာရပါလေ။နားလဲလားမသိဘူး။တွေ့လား။ဒီမှာ3တုံးည2ွက်9ွက် သုံးခွက်ဒီအလယ်မှာတော့ဒီလိုလေး၄ရှိတာပေါ့သုံးခွက်သုံးခွက်ကြော်ကြော်လေးမှာลาပြီးจ๋าနေတာသုံးခွက်ကြော်ကြော်လေးအဲ့ဒီအချိန်မှာဒီအကောင်နဲ့ဘယ်နေရာနဲ့တွားပြီးတော့တညီတည်းတွားကြလဲဆိုတော့22နဲ့တွားကြတယ်ဒီဘက်မှာ21ဒီဘက်မှာ20ဒီလားဒီမှာတစ်ထည့်ရတတ်ထဲတည်းတွားကြတာ22နဲ့တွားကြတာနားအောင်လဲလာမသိဘူးအဲ့တော့ 3 mm + 0.22 3.22 mm ဖြစ်ပါတယ်။မြင်သွားပြီလား။မြင်လား။ဟုတ်ကဲ့ Figure <laughs> one point nine shows the how the volume of a piece of wood which floats in water can be measured. Piece of wood could Write a brief paragraph to describe the procedure. State the volume of the wood. Volume of wood could be a, a Water plus steep block volume of 50 mobula. Water and steep block volume. Volume of water and steep block is equal to 50. Piro, who plus water plus steep block. equal to 65မဟုတ်ဘူးလား volume of wood plus steel block plus water equal to 65အဲ့တော့ volume of wood ကို log in တယ်ဆိုလို့ရှိရင် volume of water and steel block ကို volume of water ရယ် steel block ရယ် wood ရယ်သုံးခု volume တွေနှုတ်ပေးလိုက်ရင် ပါရမယ် volume of wood မထွက်ဘူးလားနားလဲလားမသိဘူး60 65ထဲက50ကိုနှုတ်လိုက်လို့ရှိရင်ဘယ်လောက်ရလဲ15ရမှာပေါ့15မီလီစင်တီမီတာကျ volume အဲ့ဒါကဘယ်လိုရေးမလဲဆိုတော့ခုက procedure ရေးပါလို့ပြောထားလို့เนาะပထမအ우ဆုံး procedure က봐ရေးရမှာလေ Measuring volume of water and steel block. Are you going below le? Fifty centimeter cube. P. Measuring volume of water. and steel block. And ဟုတ်အကောင်ဘယ်လောက်လဲ65 cm3 ဒါဆိုရင် volume of h volume of h ကိုလိုချင်ရင်65ထဲက50ကိုနှုတ်လိုက်ပါ15 cm2 ထွက်လာပါလိမ့်မယ်ပြီးတော့ဒီမှာ water and steel block นักคู่ปองเด้อกะนักคู่ปองကို water and steel block and wood แท้กะနေปิ๊ดတော့3คู่เด้อญาနေปิ๊ดတော့ဒီนักคู่ကိုနှုတ်လိုက်ရင်နောက်ဆုံးတစ်คู่မထွက်ဘူးล่ะ wood က volume ထွက်လာမှာပေါ့ลลွေๆလေးပါန้าเลยล่ะไม่ดีอ้าเลยปูไล่บ้าน้าเลยจ๋าดิไม่น้าเลยอ่ะ အင် <ELL> hmm. Now, းပတ်ခတ်ပါဦးဒီဥစားလွယ်ပါတယ်အရင်တိုက်ပြီးဟိုအရင်နှစ်ပြီးလိုက်မစင်စမ်းနဲ့ပေါ့ပေါပါပါပဲစင်စမ်းလိုက်လွယ်လွယ်လေးပထမရေထည့်ထားတဲ့ရေထဲကို steel block ကိုထည့်လိုက်တယ်အဲ့ဒါစုစုပေါင်း90ရှိတယ်90 cm³ အဲ့ဒီထဲကို wood ထပ်ထည့်လိုက်တယ် wood က volume ထပ်တက်လာလိမ့်မယ်65ဖြစ်သွားတယ်ဟောလွယ်ပါတယ်၃ခု volume နဲ့၃ခုပေါင်း volume နဲ့2ခု volume ကိုထုတ်လိုက်တယ်နောက်ဆုံးတစ်ခုွက်လာတာဒါပဲ Procederà di di Già ja rè, no. ແຕ່ဒီນີ້ຕົວອາມເທເທມານົາຊົງຄູ່ເລີຍເດເນເທທັດປຽບປຽບຫຼາຍແມະດັນຊິຕີ້ດັນຊິຕີ້ສວາສິຍາລູບະມາລູບຽວລູຊິ່ນເນາະໄຕຕີຊາລູກໍວ່າອະຍາວຸດໂຕຄູ່ໃນໂຕຄູ່ແຍດັນຊິຕີ້ຫ້າເບດຕົມມາມາຕູບໍ່ນໍ E N S I D E N S I T Y density ဆိုတာဘာလို့မှတ်ချင်တဲ့သိသိစားလို့မှတ်ထားပါနော်သိသိပုံသိသိနည်းမတူဘူးဆိုတာသိတတ်ပါပါဥပမာပြောပြမယ်နော်တန်တပိတ်တာဟုတ်ပြီနော်ဝါကုံးတပိတ်တာ နှခုသလုံးကတပိဿာပါပဲနှခုသလုံးကသံနဲ့တပိဿာဝါခွန်းကလဲတပိဿာတို့တော့သံတပိဿာကဒီလောက်အတိုင်းတားပဲရှိရင်ဝါခွန်းတပိဿာကဒီလောက်အတိုင်းတားရေးဖြစ်သွားပါလေဘာဖြစ်လို့လဲဝါခွန်းကဒန်စတီကသံထက်အရင်နည်းနေတဲ့အတွက်တပိဿာပြေးဖို့အတွက်ချိန်ရမှာဝါခွန်းနေအများကြီးထဲ့ချိန်ရသံတပိဿာကြစ်ကြစ်လေးသိတ်သေးတီတီနည်းနည်းလေးပဲ အဲ့ဒါဘာဖြစ်လို့လဲတိတ်တီးစညာလို့တပိဒ္တာတပိဒ္တာအတူတူပါပဲသို့သောတန်တပိဒ္တာကလက်တဆုပ်စာလောက်ပဲရှိပြီးတော့ဝါကွန်းတပိဒ္တာကဘာဖြစ်လဲဟမ်အိတ်ကြီးຕະလုံးစာဖြစ်နေပြန်ပြီဒီလိုပြောချင်တဲ့သဘောတပိဒ္တာချင်းတော့အတူတူပဲအလေးချင်းချင်းအတူတူပဲနားလဲလားမသိဘူးဘာကြောင့်လဲဆိုတော့ဝါကွန်းဒီပါပဲပွတယ်ကွန်းကပွတယ် ตัวก็တော့ตกตีซาเน่တယ်ตกตีซาเน่တယ်ไอ้ด้วยตู้เยอเล้เจ็งอ่ะเน่ๆแท้อยู่เนี่ยอเล้เจ็งไม่ตัดบา우ออายิแค่มาอเล้เจ็งตะบิดาปีบาเลยอ่ะอะตกตีซาบามั้ยอ้ายเหรอตกตีซาโหบลูตั่ดตะแลยันสติโหบลูပြောตะแลสัวดันซิตี้อิสเดอะควอนทิตี้ออฟอเมทเตอร์ soften တစ်ခုရဲ့ quantity သူ့ရဲ့ဂုဏ်သတ္တိအဲဒါ density ပါပဲအရာဝတ္ထုတိုင်း density တစ်ခုနဲ့တစ်ခုမတူပါဘူးဥပမာရေခဲတုံး啊ရေပေါ်မှာဘာကြောင့်ပေါ်တာလဲရေခဲရဲ့ density ကြီးရေရဲ့ density တဲ့နည်းလို့ပေါ်တာပါရေရဲ့ density တဲ့များတဲ့ပစ္စည်းတစ်ခုရေထဲထည့်လိုက်ရင်နှစ်သွားပါလိမ့်မယ်သူ့တဲ့ density နည်းတဲ့ပစ္စည်းတစ်ခုကိုရေထဲထည့်လိုက်ရင်ဘောလုံးပုံနေပါလိမ့်မယ်ဥပမာတက်သား တဲ့သားတော့ကရေပေါ်မှာဘောလုံးပေါ်ချင်းဒီသစ်သားရဲ့ဒန်စတီတီဒီရေရဲ့ဒန်စတီတီတဲ့နဲလို့ဘောလုံးပေါ်နေတာဖြစ်ပါတယ်ဟောတန်ရဲ့ဒန်စတီတီကျတော့ရေရဲ့ဒန်စတီတီတဲ့အများများတယ်တန်ကိုပြစ်ချလိုက်တာနဲ့ပလုံးဆိုပြီးညက်သွားပါတယ်ကြောက်ခဲကိုပြစ်ချလိုက်တာနဲ့ပလုံးဆိုပြီးညက်သွားတယ်အဲ့ဒါဗာဖြစ်လို့လဲဒန်စတီတီများလို့ညက်သွားတာပါဒန်စတီတီနည်းရင်ဘောလုံးပေါ်နေပါတယ်အဲ့ဒါအရာဝတ္ထုတွေရရဲ့ပါလဲ quantity ပဲသူရဲ့ဂုဏ်သတ္တိပဲ အဲ့တော့ density ကဘလိုတွက်ရလဲ Density of a substance ကိုလို့ခြင်းရင်အဲ့အရ hmm. ာဝတ္ထုရဲ့ mass ကိုအဲ့ဒီအရာဝတ္ထုရဲ့ volume နဲ့စားရပါတယ် mass ကို volume နဲ့စားတာကို density လို့ခေါ်ပါတယ်အဲ့တော့ density ကိုဆရာတို့ကဒီလိုလေးရေးတယ် rho လို့ရေးပါတာ RO rho ဒီပုံတန်းဤပါရိုးဆိုတာသင်္ကေတပါခရီးသင်္ကေတလို့မြို့သင်္ကေတတွေပါမတ်ကို m နဲ့ရေးပါတယ်ဖော်လုံကို v ကြီးနဲ့ရေးပါတယ် r = n / v ဒီဒန်စတီဖြစ်ပါတယ်သဘောပေါက်လားမသိဒီဒန်စတီကိုတခါတလေတို့က d နဲ့လည်းရေးပါတယ် d ကြီးနဲ့ရေးတာလည်းရှိပါတယ် รูเนี่ยလည်းရေးလို့ရရလို့ဒီအကြီးနဲ့လည်းရေးလို့ရပါတယ်ကြိုက်တာနဲ့ရေးပါဒန်စတီ is equal to mass by volume ဖြစ်ပါတယ်နားလည်လားမသိဘူးအဲ့တော့ဆရာဆောဆောကပြောတဲ့ direct unit ဆိုတာလာပါပြီဒန်စတီသည် mass ကို volume နဲ့စားထားတာဖြစ်ပါတယ် direct unit ပါ mass ကိုဆရာကရန်နဲ့ပြီးမယ်ဆိုရင် volume ကို cm³ နဲ့ပြီးမှာအဲ့ဒါထုံး density ဒီ gram per cm³ လို့ရေးပါလားအဲ့လိုမရေးခြင်းနောက်တနည်းရေးလို့ရတယ် gram per cm³ ပာဆိုတာ minus ပါ cm² ကိုအပေါတင်လိုက်တော့ minus 3ဖြစ်တော့ပါတယ် တကယ်လို့များ mass ကိုကီလိုဂရမ်နဲ့ပေးပြီဆိုလို့ရှိရင် volume ကိုကြတော့မီတာကျုနဲ့ပြောပါလားကီလိုဂရမ်ပါမီတာကျုလို့လည်းရေးလို့ရပါလားဂရမ်ပါစင်တီမီတာကျုနဲ့ကီလိုဂရမ်ပါမီတာကျုဖြစ်ပါလားကီလိုဂရမ်နဲ့တော့ရင်မီတာကျုနဲ့ပြောပါရယ်ဂရမ်နဲ့ပြောမယ်ဆိုရင်စင်တီမီတာကျုနဲ့ပြောပါ Not right, huh? Density is the quantity of a substance. Density can be calculated. Huh? The density of an object can be calculated. Hmm. Mass. divided by volume ပါပဲ density is equal to mass by volume လို့သိထားရင်ရပါပြီ unit တွေတော့ကြက်ထားပါ gram per cm2 သို့မဟုတ် kilogram per meter2 ဖြစ်ပါလေရမလားပြီးရ gram per cm2 နဲ့ kilogram per meter2 ဘယ်လိုဖွဲ့သလဲဆိုတာရှင်းပြန်တင်ပေးပါမယ်เนาะမှတ်လည်းပတ်သွားပါ စားလေးကုထားလိုက်တာဒီနေ့အဲ့ဒီဟွာလေးတွေကိုပြန်ဖတ်ထားမှာတ်ဘန်ကိုနားမလဲတဲ့ဟာကိုပြန်မေးနော်မေးလို့ရတယ်နော်နားမလဲဦးဆိုလို့ရှိရင်သေချာပြန်မေးပါ ဟိ oh, ုအရ oh, ှိရတော့ဟိုအရှိရလေပုံမှန်ကူဖို့ကြံလွားလာလေးပါလေးရှိသေးလားသိရင်ပြန်ခေါ်ပေးမလို့ရတယ်မိလားမိကြလားအကုန်ဟုတ်ပြီဆင်ပြီးရနော်โอเคโอเคနော်ကဲအဲ့ဒါဆိုဒီနေ့ဒီမှာတင်လိုက်တော့မယ် မဏ္ဍပံကြလို့ရှိရင် density ဆက်သွွားမယ်မဏ္ဍပံဒီအခန်းပြီးပြီအပြီးလို့ဝင်မယ်เนาะ now now next week ကြလို့ရှိရင်နောက်တခန်းသွားမှာနောက်တခန်းကျတော့ distant တို့ speed တို့ velocity တို့ time တို့အဲ့ဒါတွေလာတော့မယ် acceleration တို့ဘာလို့လာမယ်ခါနောက်တခန်းကျတော့ force တို့ဘာလို့ motion နဲ့ပတ်သက်တာတွေလာမယ်အဲ့လိုတစ်ဆင့်တစ်ဆင့်သွားမှာ ná leaw nen nen le pian pian mi do phat tha pe ma phan ya ba ma khat ba au di u sa di ya tu concept ti o ná le bo ba a ye ji da ba physics ka twat da chet da yan a ye ma ji ba au a ye ma ji u ba ta phie phie twat da chet da twat tat twa ba le mi mino tin cha le tin ni de a twat tin cha lo ma khat ba au physics le a twat ni le no say allo ni ni di ma yet tha pe ma no ভাই চি ম